မင်္ဂလာပါခင်ဗျာ CNN သတင်းဌာနရဲ့စက်တင်ဘာလ29ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးရမှာဖြစ်ပါတယ်ဒီနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ဝါကိုပြည်내ပေးမယ်ဆိုတဲ့စစ်တပ်ရဲ့အာမခံချက်ကမတိကျဘူးလို့ရခိုင်နိုင်ငံရေးသမားတအုပ်ဖြစ်တဲ့ဥဖေတန်ကပြောဆိုလိုက်တဲ့သတင်းရုရှားစစ်တပ်မှာစစ်မှုမထမ်းလို့သူတွေဟာအင်းနီးချင်းနိုင်ငံတွေဆီထွက်ခွာနေကြခြင်းကိုတားဆီးဖို့ယာယီစစ်စစ်ရေးဂိတ်တွေဖွင့်လှစ်လာတယ်ဆိုတဲ့သတင်းတွေပါဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာနဲ့အားကစားသတင်းတွေကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့ဝါကိုပြည်내ပေးမယ်ဆိုတဲ့စစ်တပ်ရဲ့အာမခံချက်ကမတိကျဘူးလို့ရခိုင်နိုင်ငံရေးသမားတအုပ်ဖြစ်တဲ့ဥဖေတန်ကပြောဆိုလိုက်ပါတယ်။တရင်ပြေဆောင်ကိုကြည့်လိုက်ရအောင်ခင်ဗျာ။ဝါကိုပြည်내ပေးဖို့မူအဖြစ်တဘောတူတယ်ဆိုတဲ့မြန်မာတပ်မတော်ရဲ့အာမခံချက်မှမတိကျဘူးလို့ရခိုင်နိုင်ငံရေးသမားဥဖေတန်ကဆီအန်အိုင်တဲ့ရင်ဌာနကိုပြောပါတယ်။ဝါကိုပြည်내ပေးလိုက်ပါကအဲ့ဒီဒေတာမှာတိုင်းနာတွေနဲ့စေဝန်ကွဲမှုတွေရှိလာမှာဖြစ်ကြောင်းအခြားသောလူမျိုးစုတွေမှာပြည်နယ်တောင်းဆိုမှုဒေတာတောင်းဆိုမှုတွေရှိလာမှာဖြစ်တယ်လို့၎င်းကပြောပါတယ်။2008အောက်ကရမယ်ဆိုတာကလောလောဆယ်ဒီစစ်တပ်ကပြည်ရဲ့ဂတိပဲဖြစ်တယ်။ဒါတောင်သူကမူအားဖြင့်ပဲအဲသဘောတူရပြောတာ။အဲနော်သူတို့ဖက်ကသဘောတူရပေါ့ဗျာ။အဲတော့25ရာခိုင်နှုန်းကသဘောတူရပေါ့။အဲကျော်25ရာခိုင်နှုန်းရဖို့အလာဒါသူတို့ထဲမှာလည်းဒီစနစ်ကချိုးဝဲမဲ့ပြည်တဲ့စနစ်ဆိုတော့အလာဒါမရတာငါတို့နဲ့မဆိုင်ဘူးဖြစ်သွားမှာပေါ့။ဟုတ်တယ်လို့95ရာခိုင်နှုန်းမကျော်ဘူးရှင်။အားတော့ပြီးတယ်။ဟာပြီးပြီပါတီကမပေးဘူးဆိုပြီးတော့ဟိုတစ်ဖက်လက်နဲ့တောင်းရင်ရန်တိုက်ပွဲဆိုင်နေတဲ့အခြေအနေမျိုးတောင်းမှရောက်သွားဦးမယ်။အဲဆိုတော့ဒီစစ်တပ်ကအာမခံရှာမပေးချဘူးပြ။စစ်တပ်ကအာမခံရှာမပေးချဘူး။သူတို့ရဲ့သဘောထားကိုပဲမူအားဖြင့်ပြောတာ။အဲတော့အဲဒီကိစ္စလောက်နဲ့တော့ဒါပြင်းနေမရနိုင်တော့ဘူးပေါ့။အဲဒီနောက်ဝါကိုပြင်းနေပေးလိုက်ပါကတခြားသောပီတာဆူချူတွေလည်းရှိလာနိုင်တယ်လို့၎င်းကပြောပါတယ်။တခြားပြင်းနေဝါကိုပြေးလိုက်မယ်ဆိုတခြားပီတာဆူချူတွေရှိသေးတယ်။အဲသူဒီစားမှာတိုင်းလားကြီးနဲ့စိတ်ဝမ်းကွဲပြားမှုတွေလည်းရှိလာအောင်မယ်။တခြားပြင်းနေတောင်းတာတို့အုပ်ချုပ်ခွင့်ဒေသတောင်းတာတို့လည်းဖြစ်လာအောင်မယ်။အဲဆိုတော့ဒါကနိုင်ငံရေးအရာကတော့ဘူးဟိုအခက်အခဲတွေ့စီနိုင်တယ်အကျက်တွေ့စီနိုင်တယ်ကိစ္စဖြစ်တယ်။ဒါကြောင့်လည်းပဲအဲတပ်မတော်ကမူအားဖြင့်တဖို့တူတယ်ဆိုတော့ရောလားရပေါ့ဗျာတက်နာအေးအေးကြောင်ပြောလိုက်တဲ့သဘောချက်မပေါ်ဘူးလို့ကျွန်တော်မြင်နေကြ။ရှိမှအာမခံချက်မရှိဘူး။ဝါပြည်တွေးစီညင်ကြီးတက်မတော် UWS ကနာဆာကနဲ့ငင်းချမ်းရေးဆွေးနွေးပွဲမှာတခြားတိုင်းနာပြည်နယ်နဲ့တန်းတူညီတူတဲ့ဝါမျိုးသားကိုပိုင်အုပ်ချုပ်ခွင့်ရပြည်နယ်တည်ထောင်ဖို့တင်ပြတောင်းဆိုမှုကိုတက်မတော်ဘက်ကမူအားဖြင့်သဘောတူခဲ့ပါတယ်။ဝါကိုပြည်နယ်ဖွဲ့စည်းပေးဖို့တက်မတော်မှသဘောတူမှုမှာမဖြစ်နိုင်ကြောင်းမြန်မာအရေးလေးလာတုံတတ်တူဒေါက်တာလာကျော်စောကဆီအန်အိုင်သတင်းဌာနကိုပြောပါတယ်။မဖြစ်နိုင်ပါဘူးမဖြစ်နိုင်ဘူးသူရှိနေသေးသူသူအပြက်ပြောပြီးသားလေခင်ဗျာဒီဆွေးနွေးပွဲတွေပြီးလို့လက်နက်ကင်တက်တွေရှိလို့ရှိရင်လည်းလက်နက်ဆက်ကင်တွေအဲဒေါ်ရကားလို့ရမယ်နေရာဆောင်တက်လို့ရမယ်သူတက်ဝင်ရမယ်ဒါမျိုးတွေပြောထားတာဘယ်လိုလုပ်ဒီဟိုဒီဝါတို့မုံလာတို့ကလည်းဒါကိုသဘောတူနိုင်မယ်ဗျာခင်ဗျာစဉ်းစားကြည့်ပါနိုင်ငံတော်နဲ့နမိတ်ကိုလိုအပ်သလိုပြင်ဆင်တက်မှာပြဖို့ပြည်ထောင်စုလွတ်တော်ကိုယ်စားလှယ်စုစုပေါင်းရဲ့လေးပုံသုံးပုံနဲ့အထက်ကနယ်နိမိတ်ပြင်ဆင်တင်ကြောင်းထောက်ခံမဲ့ပေးပါကနိုင်ငံတော်တမန်တော်မှာတိုင်းဒေသကြီးတမဟုတ်ပြည်နယ်ရဲ့နယ်နိမိတ်ကိုလိုအပ်သလိုပြင်ဆင်တက်မှာပြရန်လို့2008ဖွဲ့စည်းပုံအစီအကံဥပဒေမှာထည့်သွင်းဖော်ပြထားပါတယ်အဲဒါတော့ဝါကူစားပြူရဲ့လွှတ်တော်ကိုယ်စားလှယ်ဒါမှမဟုတ်ဘုသူ့ရဲ့မဟာမိတ်ပါတီရဲ့လွှတ်တော်ကိုယ်စားလှယ်တွေကတင်ပြရမှာပေါ့အဲဒီတိုင်းပဲသွားရမှာအဓိကကတော့ဝါအနေနဲ့လည်းပဲဒီကိစ္စမှာသူတို့ခုရထားတဲ့အစင်တန်းကပြည်နယ်ဆိုတဲ့အစင်တန်းနဲ့အများကြီးပိုပါတယ်အပြည်နယ်ဆိုတာသိတဲ့အတိုင်းပဲလေကျွန်တော်တို့တိုင်းသားတွေဒီနေ့ရထားတဲ့ပြည်နယ်ကဘာမှဟိုတိုင်းသားတွေလူရှင်နဲ့အစင်တန်းရှိတဲ့ပြည်နယ်မျိုးမဟုတ်ဘူးဝါကတောင်းလာတဲ့အခါမှာလည်းကျွန်တော်တို့ပြည်နယ်ရထားတဲ့လူတွေကဝါကပြည်နယ်တောင်းတယ်ဆိုတော့တော်တော်ကအော်ရပေါ့ဗျာဘာမှအနှစ်သာရမရှိတဲ့ပြည်နယ်ဟိုဝါကအကုန်လုံးဟာလာလုံချုံရေးကအစကာကွယ်ရေးကအစယူထားတဲ့ဝါအစင်တန်းမျိုးကလာတောင်းတယ်ဆိုတော့တော်တော်ကိုကျွန်တော်တို့လည်းစဉ်းစားရခက်တာပေါ့ဒါမှမဟုတ်အဲ့ဒီခက်ခဲတွေကတော့အရှိ့ကိုအများကြီးရှိပါဦးမယ်အဲပြည်နယ်ရုံနဲ့တော့ဝါရီလူရှင်နဲ့အစင်တန်းမျိုးကတော့ရမှာမဟုတ်ဘူးအဲ့မှာပြတ်မှာရှိအောင်မှာပေါ့နော်ဟုတ်ကဲ့လက်ရှိ UWS ကပန်ခတ်မြို့ကိုဌာနချုပ်မြို့တော်ဖြစ်တက်မှတ်ကတရားရေးပညာရေးအုပ်ချုပ်ရေးအခွင့်ဌာနလုံခြုံရေးဌာနအပါအဝင်ဌာနဆိုင်ရာတွေကိုဖွဲ့စည်းရေးထိန်းချုပ်ထားပါတယ်2008ဖွဲ့စည်းပုံအစီအကံဥပဒေအရချမ်းပြည်နယ်ရှိဟိုပန်မိုင်းမော်ပန်ဝိုင်နှာဖန်းမြန်မာနယ်ပန်ခတ်မြို့နယ်ရှောက်ခုကိုခရိုင်နှစ်ခုဖွဲ့ကဝါကိုပိုင်အုပ်ချုပ်ခွင့်ရတိုင်းအဖြစ်တက်မှတ်ပေးထားပါတယ်ရခိုင်ပြည်နယ်မှာရှိတဲ့တိုက်ပွဲကြောင့်စခန်းတွေမှာလာရလှူရန်သူအလူရှင်နေပါနေပြီးစားနရိတ်ခါအခက်အခဲဖြစ်ပေါ်နေရလို့သိရပါဗျ။သတင်းပေးဆောင်ကိုကြည့်လိုက်ရအောင်ပါ။ရခိုင်ပြည်နယ်ရှိတိုက်ပွဲကြောင့်စခန်းတွေကိုအလူရှင်တွေကနေလာရလှူဒန်းမှုဟာနေပါလာတဲ့အပြင်တိုက်ပွဲကြောင့်ဥယျာဉ်ဟာလည်းတိုးပွားလာတဲ့အတွက်ကြောင့်
ซาเมย์ข่าวมาอธิการอักขะเคพิจารณาเรื่องโลกแต่ผู้ชมสังเกตุการณ์ที่เห็นในตอนนี้ก็เสียในตอนนี้ท่านนายกบอกว่าเลยปีป้ายังในเรื่องลุงในเรื่องนับวิวปีป้ามายังในเรื่องผู้เสียดีกันนับวิวแล้วนี่ก็ยังต้องมีลูกจ้าเรื่องลุงในเรื่องนั้นลูกเสียดีจันโรดีแสนตะคุลาวไปตุลูกโอ้กุญชาวาเลยเรื่องเชื่อการว่าสิ่งที่เขาจันโรดโอ้ยนุ่งอาศัยโอ้คะแนนลุงโอ้แสนริคาร์ดทบไปเลยหัวว่าแต่แบบว่าเล่เล่ไรบ่ ตรงเวลาวันนี้ก็หากันในสิ่งใดนั้นจะเป็นสัญญาจันโรว่าเราจะไปวันเล่เล่เราเอริอลุงเอรีนะรัตลาวดูอาจารย์ในช่วงจุดจับวิโดแสงริคาร์ดดูว่าคุณยิ่งเป็นอะไรในอะไรสิบ่ะลูกชิ้นเราดูจันโรอาตมาพิจารณาดูว่าตัวเราเอ็กซ์เคเคพิจารณาดูว่าในธรรมะเราลูกจ้าเลยนี่เราวันนี้ก็เราหน้าบีชาร์ดเทมาตัวเราเอ็กซ์เคเคพิจารณาดูว่าเอริตั้งแต่วันยาวตัวเราเยี่ยมสิบพิลาเลยค่ะเราลูกชิ้นเราเนี่ยยูนิลาจ้าเลย แล้วก็มีเนี่ยมีไปงานมีเนี่ยช่องมีเนี่ยพี่เด็กเราอู้ปุ่ดีจังมองดูเจ็ดตีจังมีเนี่ยเนี่ยมีบ่มีเนี่ยรู้กูเอ็นจีโอเพื่อสิริคุณยิ่งทักเป็นมูลนิโกเช่นน้าท้าบอกจะมีรับประกันเงินจากท่าจังเลยตีอะไรแต่ไว้ช่องสแกนมีอาสุฮาไอซีอาซีก็ยิ่งขาดทักเป็นมูลเนี่ยแต่ไว้ช่องตัวอู้ก็จะล่าสัตว์ตัวแต่ต้องเชื่อใจน้องท่านเนี่ยจะรู้อภิมาทักเป็นอะไรกูอธิการอาท่านนี่อะไรพี่เด็กตัวจังคุณลุงมีคุณยิ่งทักเป็นมูล
Pele kabaza me wa bole de kola be maluwa me wule. Enjo go ara wa la de bo ma pira bole. Pele la de bo ma pira de kola ba ma. Dene de se ko pito de so le o paisa lo me yo pu tene. Khakki ga ro pe a bo khakka ro de kete kete ke si sa khane ro de sa myo le khana be de ro khakki chung ya le. Oko lo. Kete bo de ka ma mo bo. Kun yin pe ne yan de ere ye ka le go ne ne kun yin sa pe pe ne ro ka me lo tene lo. Rakamine miao pai ma damro ne rakain tat do ULA lo na phat a ja a pyan alan sa ye tin ma mu le shi ni bi ro lamban sat de ye ri ko le tan tat pait pin tha da ne sa sa ye ri ha le tin jet da ro ja aw jama yi pai sa yan ma le akhat khe ri chong twei ni ja de lo tai pwe shang scan ga taw win shi tu ri ga CNN tadin thana ko pyo ba de la shi ma data de ma ti ma nyin phit la da ne a mya kaun sin nong ha le myin tat la de a twa a sin ma pye chang le che tai daw myu ne ze di pyin tai pwe shang scan ma ko aw min so ga CNN tadin thana ko pyo ba de chan lo a yin long a di ကျွန်တော်တို့အရင်ဆုံးကဒီဆန်တအိတ်ကိုနှာခေါင်းခွဲပဲရှိတာဟိုကလေးပေါင်း၈ပေါင်းလေးပေါင်းခွဲအဲ့လိုဝေပြီးတော့ဟိုလူတွေကပြေးနေရတာဟိုဆန်စီကလည်းတဟုန်တော့တက်သွားတယ်ဒီမှာဆန်ရိတ်ကတွေကလည်းဒီဖက်မှာတော့နေတော့နေနေပြီဆန်မတင်အားကိုစိတ်မတန်အားကိုနောက်ပြီးတော့ဟိုကဆန်ပိတ်စေးတော့မတင်အားကိုဟိုပြေးလို့ရှိရင်ဒီလိုထိထိအားလေးမျိုးဆိုပြီးလို့ကျင်ရထားတယ်အဲ့ဒါတိတ်ပွေးဖြစ်တဲ့
nari na yang mereka itu jenuh lima hari lama ada. Oh, jemaah ribuan sahing ni tu jenuh seni yang ini oh seni biru ni aku jenuh seni jazin ni tu luna di waktu abis boleh ada. Jika tak boleh sains kan jika tak boleh sains ni ha. Terus awal ni ada nyoba aku tapi lo jangan cakap lo dekoh lo kain aku mesti aku cakap apa tapi lo. Aku ukama lo mula kain ni cakap lo jangan le. Nyalah jangan tak boleh sains kan mas kan tahu kan unyi buka sian ada di tanah aku biar wari. Jadi mungkin orang ni jadi mana ni ludiga lembu macam awal, alau perangku follow alau loko itu ludiga, alau follow malu orang ke, tapi kesusui ke mabe ningkat itu juga. Sebab ni kita kau hakik payah bayar kumpul. Tapi ni tapi apa ni ciri orang macam ni, kita kena ha tapi tension laja dulu. Tapi apa pun apa ni, lihat ciri jaya mulu jauh, so yang bila tapi tension laja kita kena le ciri itu jauh. Tapi apa yang sekarang ni malu orang macam ni le ciri jangan dia bayar. แต่จากตัวสัญญาเรื่องนี้เนี่ยแต่เพื่อมุ่งเพื่อปล่อยมิวเนี่ยดีด่าเรื่องกบจิกขัดด่าเรื่องมุ่งจุดลูกผู้เลยแต่เพื่อชังสแกงก็ต้องวิ่งชีวิตมีกับเยาว์วันเลยและชีวิตปล่อยนี่แต่เพื่อเรื่องจากตัวเพื่อเต็งช่องนั่นแต่เพื่อชังอัตเตอุยฮะแต่ตอนข้อยจะแข่งชีวิตเพื่อเดินลุยเยาว์เพื่อเพื่อซีเรียสเซียนุยอาตีอาบาร์เลยยังงงเนี่ยมันเลยรู้มาช่วยเซนเอาเนี่ยช่วยเซนเอต้องไม่ตัดสินใจไปเนี่ยจริงฮะจุดเดียวมันไม่ใช่บุ
ေမဲ့လေပြည်တွင်းဆွေဆဲခွက်ပေါ်တရားမှုမရှိနိုင်ဘူးလို့ဆွေဆဲခွက်လိမ့်လာသူတွေနဲ့ဆွေလုပ်ငန်းရှင်တွေထံကနေသိရပါတယ်ဒီကနေ့စက်တင်ဘာလ29ရက်နေ့နေ့လယ်တနာရီကနေစတင်ပြီးရန်ကုန်တိုင်းဒေသကြီးအတွက်3ဘိတ်တာနဲ့မန္တလေးတိုင်းဒေသကြီးအတွက်3ဘိတ်တာကိုဈေးပြိုင်တင်တာစစ်တင်တဲ့တန်ရာဇာတနဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနကရောင်းချပေးမယ်လို့ထုတ်ပြန်ကြေညာထားပါတယ်ဈေးခွက်လိုအပ်ချက်အတိုင်းရောင်းချပေးမယ်ဆိုရင်ဆွေဆဲနှုန်းတွေကျဆင်းသွားမှာဖြစ်ကြောင်းအခုရောင်းချပေးတဲ့ပမာဏကမပြောပါလောက်တဲ့ပမာဏလို့မြန်မာနိုင်ငံဆွေလုပ်ငန်းရှင်များအသင်းတွင်းရမှုဥအုံးမြေက CNI တရင်ဌာနကိုပြောပါရယ်
ยี่ท่าละก็ยังงูมาต้องไปตานายหลวงมันนี่มาต้องไปตัวที่มาเลยยังงูไหนดีตายน้อยยังงูไม่เอาเข้าไปเพียรนั้นทำชีเลยไม่มาจำเนี่ยยันละยาไรเนี่ยน้ำมันนี่ดีตายมันนี่น่าเสียชาวเนี่ยชาวเด็กชาวแรงต่างมาชีเลยอะไรมาชีเซนต้องชีเซนแกต้องไปตาสีกูนะดูดูเปล่าหมดแล้วตัวที่มาอยู่ไรเนาะยังงูมาต้องไปตามันนี่มาต้องไปตาลูกตัวเอลูกเดียวลูกตีไปยาละปะเนาะ ในงานวัดทุกอย่างไม่สุดแล้วเดี๋ยวสิ่งก็เป็นดูการเช็ดแต่งหัวอย่างไม่สุดแล้วเดี๋ยวจะเอาปะอาบัวดูรู้อย่างเลยฮะหัวต้องไปด่าสุดเลยไปด่ามาพิอปะลาคุณดิยามานั่งมาปีเรื่อยสวยเส้นงูจะเจ็ดตานั่งสังอาตันที่จะเส้นตัวเสพโอนั่งสังกากะมีแมนทับีเส้นงูจะเส้นเสพโอด้วยสุดที่งาพิอรู้ก็ยังช้าไปในบ้านเลยเอรีน่าที่กันเนี่ยเสด็จมาแล้วนั่งสังกูยังไม่มาสุดที่งูสุดแค่รู้ก็ทำไมยังช้าไปในบ้านเลยสุดที่งูรู้ก็กระบะสุดที่งู
တယ်လို့ဆွေလုံငန်းရှင်တွေထံကနေသိရပါတယ်ပြီးခဲ့တဲ့နှစ်မှာဆွေစင်းနှောင်းကတကြက်သား23သိန်းကျော်ကိုမြစ်တက်ခဲ့ပြီးတဲ့နောက်မှာတကြက်သားကို30ဝန်းကျင်ကိုကျဆင်းခဲ့ကြောင်းအခုနှစ်မှာဆွေစင်းနှောင်းက38သိန်းကနေလက်ရှိ26သိန်းဝန်းကျင်ကိုရောက်ရှိနေပြီဖြစ်တဲ့အတွက်ဆွေစင်းနှောင်းကယခုစင်းနှောင်းဝန်းကျင်မှာပဲတည်ရှိနေတော့မှာဖြစ်တယ်လို့ဆွေစုဘက်လစ်လာသုံးသက်သူတဦးကပြောပါတယ်ပြီးခဲ့တဲ့နှစ်ကမြန်မာမှာအနည်းဆုံးဖြစ်သွားတာ23သိန်းနဲ့3,350ဖြစ်သွားတယ်အဲ့တော့ပြီးလဲပြီးတော့သူကဘယ်လောက်မှာဆိုတော့သိန်း20ဝန်းကျင်မှာကျင်းနေတယ်ဟုတ်တယ်နော်အဲ့အခုဒီနှစ်ကတော့တက်သွားတာကသမီးရဲ့သူအများသိတာ38လို့ပြောကြပြီမဲ့တကယ်က38သိန်းကျော်ရမှာဖြစ်သွားတာပေါ့ဒါအဲ့ဒါကလည်းပဲကျွန်သွားတာပေါ့ကျွန်သွားတဲ့ဟာကိုအခုပြန်ကျတယ်ဆိုတဲ့အကြောင်း26သိန်းဝန်းကျင်ပေါ့25သိန်းကျော်26သိန်းဆိုတာအကြောင်းပြောလိုက်လို့ရှိရင်70ကျော်ကြီးအောင်ကြားတယ်ကြားတယ်အားနည်းနည်းများတော့အဲပြတ်သွားတာပုံမှန်မဟုတ်တဲ့အတွက်ကြောင့်ကြားတယ်များဒါပေမဲ့ဟိုအခြေခံဟိုပဲနှစ်ကဟို23သိန်း3000 3500သေးဖြစ်ခဲ့တယ်ဒီနေ့ဒီမှာဒီနေ့အတိုင်းတိုင်းကလေးလေးမြင်တာတော့ပေါ့တခြားဘယ်အကြောင်းအရာတွေကဘာမှမရှိဘူးဆိုရှင်တော့ဒီ25သိန်း26သိန်းသေးကဒါအငြိမ်းနှမ်းပြန်ဖြစ်ရမယ်လို့ဒီလေးအဲ့ဒီအတွက်ကြောင့်ပဲအဲ့တော့ဒီဈေးတန်းကဟိုနိုင်ငံတော်ကချနေတယ်လို့ဒီလိုတိတ်မကြနိုင်ဘူးအဲ့ဒါခုလိုရှိတာပေါ့ဒေါ်လာတွေကတအားထိုးကြသွားရင်တော့တမျိုးဒီကနေ့စရိမာလာ29ရက်နေ့မှာရန်ကုန်နဲ့မန္တလေးမှာရောင်းချပေးမယ်ဆွေတော်ဆွေခဲ့3ပိုက်တာစီကဈေးပြိုင်တင်တာစနစ်ဖြစ်တဲ့အတွက်ဈေးနှုန်းပိုပွေးနိုင်တဲ့သူကပဲအဲ့ဒီဆွေကိုရရှိမှာဖြစ်တယ်လို့သိရပါတယ်။အဲ့ဒီနောက်ရခိုင်ရောင်းချနေတဲ့ဆွေတင်ကားပြားရောင်းချတာကိုလည်းရခိုင်အတိုင်းဆက်လက်ရောင်းချသွားမှာဖြစ်တယ်လို့နာဆာကထုတ်ပြန်ထားပါတယ်။စီအန်အန်သတင်းဌာနရဲ့နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ရုရှားစစ်တပ်မှစစ်မှုပဋ္ဌာန်းလူသူတွေဟာအင်ဒီဂျင်းနိုင်ငံတွေစီထွက်ခွာနေကြခြင်းကိုတားဆီးဖို့ယာယီစစ်ဆေးရေးဂိတ်တွေဖွင့်လှစ်လာရဲဆိုတဲ့သတင်းပြေဆုံးကိုကြည့်လိုက်ရအောင်ပါ။ယူကရိန်းစစ်ပွဲမှာတိုက်ခိုက်ရန်အတွက်ရုရှားစစ်တပ်ကနိုင်ငံသားများကိုစစ်မှုထမ်းရန်ဆန့်ခေါ်ခဲ့ခြင်းကြောင့်စစ်မှုပဋ္ဌာန်းလူသူများကအင်ဒီဂျင်းနိုင်ငံများသို့ထွက်ခွာနေကြခြင်းကိုတားဆီးရန်ရုရှားကယာယီစစ်ဆေးရေးဂိတ်များဖွင့်လှစ်လာကြောင်းသိရပါတယ်။ယူကရိန်းတို့တာယောက်တိုက်ပွဲဝင်မှုဆင့်ခေါ်ခံရခြင်းမှာလွတ်မြောက်ရန်ကြိုးစားနေတဲ့ရုရှားနိုင်ငံသားများဟာစက်တင်ဘာလ28ရက်နေ့ကနယ်စပ်တို့ထွက်တဲ့အဝေးပြေးလမ်းများမှာတန်းစီပြီးရင်ကျောပိတ်ဆို့နေစေဖြစ်ကြောင်း AB သတင်းဌာနကရေးသားဖော်ပြထားပါတယ်။အဲဒီလိုထွက်ပြေးကြသူများကိုကြားပြတ်ဟန်တားရန်အတွက်မော်စကိုအစိုးရကနယ်စပ်များမှာယာယီရုံးခန်းများအသစ်ဖွင့်လည်ထားခဲ့ပါတယ်။ဂျော်ဂျီယာနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့ရုရှားနိုင်ငံမြောက်ပိုင်း OCDR မှာအထူးသတိပေးချက်တည်းထုတ်ပြန်ထားပြီးရပ်ပေါင်းများစွာတန်းစီစုပြုံနေသူများအတွက်အစားအစာတောက်ရည်အပူပိတ်စနစ်နဲ့အခြားအထောက်အကူပစ္စည်းများယူဆောင်လာတဲ့ကြောင်းနှိုးဆော်ထားပါတယ်။ဂျော်ဂျီယာနယ်ဆက်ရှိစေတနာဝန်ထမ်းကလည်းတောက်ရည်ခြုံဆောင်နဲ့အခြားအထောက်အကူများကိုလာရောက်ပေးအပ်ကြတယ်ဆိုတာတွေ့ရကြောင်း AB ကသတင်းဆက်လက်ဖော်ပြထားပါတယ်။မြောက်ပိုင်း OCDR ဒေတာမှာရုရှားပိုင်နယ်တွင်ခီးတဲ့ရင်အရေတော်ကန့်နဲ့တားမြစ်ထားပြီးဘာခေလတ်စ်နယ်ဆက်ဖြတ်ကျော်တဲ့နေရာမှာယာယီရုံးခန်းတစ်ခုဖွင့်ထားကြောင်းရုရှားသတင်းဌာနများကရေးသားထားကြပါတယ်။စစ်မှုထမ်းရုံးလို့ရေးသားထားတဲ့အနောက်ရောင်ပင်ကားကိုရုရှားမီဒီယာများတွင်ပြသခဲ့ပြီးနယ်စပ်လမ်းကြောင်းဖျက်ချော်နေကြသူများ၏ဓာတ်ပုံများကိုပါထုတ်ပြန်ခဲ့ပါတယ်။အလားတူရုရှားဖက်ဒရယ်နယ်စပ်မြင်းတစ်လျှောက်မှာလည်းရုရှား၏နောက်ထပ်စစ်ဆေးရေးဂိတ်နှင့်ယာယီရုံးခန်းတစ်ခုထပ်မံဖွင့်လှစ်ခဲ့ကြောင်းရုရှားပြည်တွင်းမီဒီယာတစ်ခုဖြစ်တဲ့မီဒူဆာကသတင်းဖော်ပြခဲ့ပါတယ်။ယူကရိန်းမှာရုံးခန်းနေရတဲ့ရုရှားတပ်ဖွဲ့များအဖြစ်တင်ရတော့တမလပလာဒီမာပူတင်ရဲ့စစ်မှုထမ်းရုံးလှုံ့ဆော်ချက်ကျင်းပပြီးနောက်ရက်သတ္တပတ်အတွင်းရုရှားနိုင်ငံသားပေါင်းတောင်းတဲ့ချီကပြည်တွင်းမှာထွက်ပြေးခဲ့ကြပါတယ်။ယခင်စစ်မှုထမ်းအောင်ဖြစ်ခဲ့မှုတို့တုံးတင်းခံကိုရည်ရွယ်ခေါ်ဆိုခြင်းဖြစ်တယ်လို့သိရတော့လဲရုရှားနိုင်ငံသားအများပြားကတော့အဲ့ဒီတက်ပို့ပြီးစိုးရိမ်ဆိုင်များပြင်းထန်နေခဲ့ကြပါတယ်။စည်ရေးသွေးကြုံမရှိတဲ့အမျိုးသားအများပြားနဲ့အသက်အရွယ်မရွေးစစ်မှုထမ်းရဲ့အကြောင်းကြားစာများကိုရုရှားနိုင်ငံသားများထံသို့ပေးပို့ခဲ့ကြောင်းသတင်းများလည်းထွက်ပေါ်နေခဲ့ပါတယ်။တာလီဘန်တွေကိုအထူးကြံအောင်ဆက်ထားမယ်ဆိုရင်အန္တရာယ်များကြောင်းပါကစ္စတန်ကသတိပေးပြောဆိုလိုက်တဲ့သတင်းကိုကြည့်လိုက်ရအောင်ပါ။
တာလီဘန်များကိုအထူးကြောင်ဆက်လက်လှုပ်ဆောင်နေမယ်ဆိုပါကအန်လီယံများကြောင်ပါကစ္စတန်နိုင်ငံခြားရေးခွင့်ကြီးဘီလာဝဲဘူဒိုဆာလာရီကပြောကြားခဲ့တာနဲ့ပတ်သက်ပြီးအဲဂျာဇီရာသတင်းဌာနကရေးသားဖော်ပြထားပါတယ်တာလီဘန်များနဲ့ကမ္ဘာကိုထိတွေ့ဆက်ဆံစေလိုကြောင်းအာဖဂန်နစ္စတန်ကိုအုပ်ချုပ်နေတဲ့သူတို့ကိုထပ်မံ၍အထူးကြံစွာထားရှိပါကအန်အေများတဲ့အကျိုးဆက်များရှိလာနိုင်ကြောင်းပါကစ္စတန်နိုင်ငံခြားရေးခွင့်ကြီးကသတိပေးခဲ့တယ်လို့အဲဂျာဇီရာမှဆက်လက်ရေးသားထားပါတယ်စတန်ဘာလ28ရက်နေ့ကဝါရှင်တန်တို့အလဲပတ်ရောက်ရှိလာစဉ် AFP သတင်းဌာနနဲ့တွေ့ဆုံမေးမြန်းခန့်မှာပါကစ္စတန်နိုင်ငံခြားရေးခွင့်ကြီးဘီလာဝဲဘူဒိုဆာဒါရီကတာလီဘန်များအပေါ်ယုံကြည်မရှိတဲ့အမေရိကန်ဟာအာဖဂန်နစ္စတန်ရဲ့နိုင်ငံတော်ပိုင်ဆိုင်မှုများကိုသိမ်းဆည်းထားပြီးဆွစ်ဇာလန်မှာထည့်သွင်းထားခြင်းဖြင့်အပြိုင်အုပ်ချုပ်မှုဖန်တီးခြင်းမပြုရန်တတိပေးခဲ့ပါတယ်။မလိုလားတဲ့အကျိုးဆက်တွေဖန်တီးတာဟာကိုယ့်အတွက်နောက်ထပ်ပြဿနာတွေအဆုံးမတတ်နိုင်ဖြစ်တတ်ပါတယ်လို့ဘူဒိုဇာဒါရီကပြောကြားခဲ့ပါတယ်။ကျွန်တော်တို့စီးပွားရေးပျော်လဲမှုဒုက္ခတွေအဆိုးလိုက်အပြောင်းလဲထွက်ခွာမှုလက်နက်ကင်အဖွဲ့အစည်းတွေအတွက်လူတစ်ဆူဆောင်းမဲ့ချင်းချောက်မှုတွေကြောင့်ဗန္ဒရေးဆိုင်ရာအဖွဲ့အစည်းတွေနဲ့ပတ်သက်ပြီးတော့ဒီတက်ပေါ်ပြီးစိုးရိမ်စရာတွေရှိတယ်လို့ယုံကြည်ပါကြောင်းသူကဆက်လက်ပြောကြားခဲ့ပါတယ်။အာဖဂန်နစ္စတန်နိုင်ငံကိုယခုကလက်တွေ့အုပ်ချုပ်နေတဲ့တာလီဘန်တို့အပေါ်နောက်ဆုကပိတ်ဆို့အရေးယူများချမှတ်ထားတဲ့ပြင်လူသားချင်းစာနာထောက်ထားမှုအကူအညီများခေတ္တရဆိုင်ခြင်းအာဖဂန်ဘော်ဘန်ရဲ့ပိုင်ဆိုင်မှုဒေါ်လာ10ဘီလီယံနီးပါးကိုတင်းဆဲထားခြင်းတို့ကြောင့်အာဖဂန်လူ့ရဲ့ထောက်ဝှက်ကျော်မှာဆိုးရွားတဲ့အကြက်တွေကြာရောက်နေပါတယ်။မိန်းကလေးများရဲ့ပညာရေးကန့်သတ်ချက်များအပြင်အခြေခံလွတ်လပ်ခွင့်များတားမြစ်ထားတဲ့တာလီဘန်တို့အပေါ်ပိတ်ဆို့အရေးယူမှုများဟာအာဖဂန်စီးပွားရေးကျက်တဲ့ပိုဆိုးလာစေပြီးလုံခြုံမှုကင်းမဲ့ခြင်းစည်ရမ်းပွဲတွေခြင်းနဲ့အထူးကျန်ဆံမှုဖြစ်ပေါ်စေမျိုးစိုးရိမ်မကင်းဖြစ်မိကြောင်းကုလသမဂ္ဂ UN ကပြောကြားထားပြီးဖြစ်ပါတယ်တာလီဘန်များဘက်ကလည်းမျိုးသမီးများနဲ့မိန်းကလေးငယ်များရပိုင်ခွင့်များကဲ့သို့နိုင်ငံတကာစိုးရိမ်မှုများကိုတိတာစွာရှော့ချပေးရန်လိုအပ်ကြောင်းဘူဒိုဇာဒါရီကဆက်လက်ပြောကြားခဲ့ပါတယ်တမိုင်းနှစ်လျှောက်မှာတီယိုကရက်တဲတဦးဆံမိုင်အုပ်ချုပ်တဲ့အစိုးရတွေဟာစီးပွားရေးမပြေလည်တဲ့အခါအခွင့်အရေးတွေကိုဘလို့ချဲ့ထွင်ယူရမယ်ဆိုတာအတိအကျမထိမ့်ညှိတတ်ကြပါဘူးတကယ်တော့သူတို့ကသူတို့ပြည်သူတွေနဲ့ထိတွေ့ဆက်ဆံတဲ့နေရာမှာယဉ်ကျေးမှုဒလိထုံးဆံပြဿနာတွေနဲ့တခြားပြဿနာတွေကိုကင်ဆယ်ထားလို့ရှိကြပါတယ်လို့သူကထပ်လောင်းပြောကြားခဲ့ပါတယ်ပါကစ္စတန်ဝန်ကြီးချုပ်ဟောင်းအီမရာခန်ကိုလွှတ်တော်အတွင်းယုံကြည်မရှိကြောင်းမဲခွဲဆုံးဖြတ်ကဖြုတ်ချခဲ့ပြီးနောက်ပြီးခဲ့တဲ့9လအတွင်းအစိုးရတည်တက်လာခဲ့ပြီးဘူဒိုဇာဒါရီနိုင်ငံခြားရေးဝန်ကြီးဖြစ်လာခဲ့ပါတယ်ယူကရိန်းရှိရုရှားလူမှုစင်တာခိုင်ဝဲပေါ်အိန္ဒိယရည်တည်ချက်ကို UN မှာထုတ်ပြောသွားဖို့ရှိရဲဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရုရှားဖက်ဒရေးရှင်းထဲတို့တရားဝင်သွတ်သွေးရန်အတွက်ပုံဖော်လှုပ်ဆောင်ခဲ့တဲ့ယူကရိန်းနိုင်ငံအစိပ်ပိုင်းများမှာရုရှားလိုလားတဲ့လူမှုစင်တာခိုင်ဝဲများချစ်ပနေစဉ်အိန္ဒိယပြည်ပရေးရဝန်ကြီး S. Jai Shankar ကကုလသမဂ္ဂ UN မှာသူ့ရဲ့ရည်တည်ချက်ကိုရှင်းလင်းပြောကြားရန်ရှိကြောင်း New Delhi ကသတင်းထုတ်ပြန်ခဲ့ပါတယ်။ဝါရှင်တန် DC မှာသူ့ရဲ့စစ်တရေကြောင့်အမေရိကန်ခီးစင်ပြီးသတင်းစာရှင်းလင်းပွဲကျင်းပခဲ့ရမှာတော့ဂျိုင်ရှန်ကာကိုဟိန်ဒူစတန်တိုင်းမီဒီယာကရုရှားရဲ့စာနာခိုင်ပွဲကျင်းပခြင်းမှာဘလို့ထင်မြင်ပါသလဲငင်းချမ်းရဲ့အတွက်အထောက်ကူဖြစ်စေပြီး UN ဗဒိန်ရဲ့စာနာကိုလိုက်နာခြင်းရှိမရှိမေးမြန်းခဲ့ရမှာတော့ဂျိုင်ရှန်ကာကယူကရိန်းရေးနဲ့ပတ်သက်ပြီးအိန္ဒိယကချမှတ်ထားတဲ့မူဝါဒနှစ်ရပ်ပေါ်ရည်တည်သွားမှာပါဒါစဉ်းစားရမယ့်ကိစ္စတစ်ခုလို့ကျွန်တော်ထင်ပါတယ်ကျွန်တော်နားလည်တာကတော့အဲ့ဒီအဖြေက UN ထဲမှာရှိပါတယ် UN မှာကျွန်တော်တို့တာမတ်ဘာပြောမလဲဆိုတာစောင့်ကြည့်ဖို့တိုက်တွန်းချင်ပါတယ်လို့ဖြေကြားခဲ့ပါတယ်ယူကရိန်းနယ်မြေများမှာရုရှားရဲ့လူမှုစာနာခိုင်ပွဲပေါ်အိန္ဒိယရဲ့ရည်တည်ချက်ဟာယူကရိန်းစစ်ဝန်နဲ့ပတ်သက်ပြီးတာဝန်ရှိရနောက်တဲ့စမ်းသပ်ချက်တစ်ခုဖြစ်လာမယ်လို့ဟိန္ဒူစတန်တိုင်းကရေးသားဖော်ပြခဲ့ပါတယ်။ရုရှားသမ္မတဗလာဒီမာပူတင်နဲ့တွေ့ဆုံစဉ်အိန္ဒိယဝန်ကြီးချုပ်နရိန်ဒရာမိုဒီကယခုခေတ်ကစစ်ဖြစ်ရမယ့်ခေတ်မဟုတ်ဘူးလို့ပြောကြားခဲ့မှုအပေါ်နောက်ဆုံးနိုင်ငံများကကြေကြေပြန့်ပြန့်ချီးကျူးခဲ့ကြပါတယ်။ထို့သောအုစပကစ္စတန်နိုင်ငံစမာကန်မြို့မှာပြောကြားခဲ့တဲ့မော်ဒီရဲ့မှတ်ချက်ကြောင့်မြေပြင်စေရေးဆုပ်ယုပ်နေတဲ့ရုရှားဟာနောက်ထပ်စေရေးအင်အားဖြည့်သိမ်းရန်စီးယုံချင်ကြခြင်းများနျူကလ িয়ার ချင်းချောင်ခြင်းများပြုလုပ်ခဲ့ပြီးသူထိန်းချုပ်ထားတဲ့ယူကရိန်းနယ်မြေများကိုတရားဝင်သိမ်းပိုက်နိုင်ရန်အတွက်လူမှုစင်တာခိုင်ဝဲများအစောစလင်ကျင်းပစေခဲ့ပါတယ်အမေရိကန်ဟာယခုသတင်းပတ်ကုန်ပိုင်းဒါမှမဟုတ်လာမယ့်သတင်းပတ်အစောပိုင်းမှာဆွေးနွေးရန်မျှော်မှန်းထားတဲ့ခိုင်မာတဲ့ဆုံးဖြတ်ချက်မူကြောင်းကိုကုလသမဂ္ဂလုံခြုံရေးကောင်စီ UNSC မှာတင်သွင်းထားပြီးဖြစ်ပါတယ်။ထို့တော့ဘလို့ပုံစံနဲ့မဆို UNSC လိုတင်သွင်းနေဖြစ်စေကောင်စီရဲ့အမြဲတမ်းအဖွဲ့ဝင်ဖြစ်တဲ့ရုရှားရဲ့ဗီဒိုအာဏာကြောင့်အစိုးရဆုံးဖြတ်ချက်ကိုအကောင့်နဲ့ဖော်နိုင်မယ့်အလားအလာမရှိသေးပါဘူး။အဲဒီနောက် UN ထွေထွေညီလာခံမှာဆုံးဖြတ်ချက်ချနိုင်အောင်လှုပ်ဆောင်ပေးမယ်လို့အမေရိကန်ကပြောကြားထားပါတယ်။စီအန်အန်သတင်းဌာနရဲ့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အားကစားသတင်းကိုတင်ဆက်ပေးပါမယ်။ Everton သတင်းကွင်းလယ်ကစားသမားဟောင်းတဦးဟာရုရှားစစ်တပ်ထဲကိုစစ်မှုထမ်းဖို့အတွက်ဝင်ရောက်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။သတင်းပြည်ဆောင်ကိုကြည့်လိုက်ရအောင်ပါခင်ဗျာ။ Everton သတင်းကွင်းလယ်ကစားသမားဟောင်းဒီနီယာဘီလီယာလက်ဒီနော့ဖ်ဟာရုရှားစစ်တပ်ထဲဝင်ရောက်ခဲ့တယ်လို့ဖခင်ဖြစ်သူရူနက်ကပြောပါရယ်။ရုရှားသမ္မတဗလာဒီမာပူတင်ကယူကရိန်းမှာဖြစ်ပွားနေတဲ့စစ်ပွဲအတွက်နိုင်ငံသားတုံ့ဝန်ခံကိုရုရှားစစ်တပ်ထဲဝင်ရောက်ပြီးစစ်မှုထမ်းဖို့ပြီးခဲ့တဲ့အပတ်ကကြေညာခဲ့ပါရယ်။ဗလာဒီမာပူတင်ကစစ်မှုထမ်းဖို့ကတမတော်မှာတာဝန်ထမ်းဆောင်ခဲ့မှုတဲ့စစ်မှုထမ်းဟောင်းအနေနဲ့တက်ဆိုင်ရာတွေ့ကြုံရှိတဲ့လူတွေလက်ရှိအရန်တက်မှတ်ရှိနေတဲ့နိုင်ငံသားတွေနဲ့တက်ဆိုင်တယ်လို့ပြောခဲ့ပါဗျ။ဗီလီယာလက်ဒီနော့ဖ်ဟာလွန်ခဲ့တဲ့ဆယ်စုနှစ်နှစ်ခုနီးပါးမတိုင်ခင်ကစစ်တပ်မှာတာဝန်ထမ်းဆောင်ခဲ့တာဖြစ်ပြီးဖခင်ဖြစ်သူကတော့
ူသားဟာစစ်တပ်တွေဝင်ရောက်ဖို့အတက်ကြီးနေတယ်လို့ယူဆပါမယ်။ရုရှားစစ်တပ်ကပြန်ခေါ်တာကိုလက်ခံခဲ့ရတယ်လို့ပြောပါရတယ်။ရီနတ်ကဒီနေရာဟာတကယ်ပဲစစ်ကောင်စာကိုလက်ခံရရှိခဲ့တာပါ။သူကစစ်မှုထမ်းခဲ့ပေမဲ့တာဝန်မထမ်းဆောင်ခဲ့ရတဲ့အတွက်စိတ်ကန့်သတ်မှုအကြောင်းကိုပြောရတာခက်ပါတယ်။သူကကြမ်းကြင်ခဲ့ရပေမဲ့အခစားကနေပါဝင်ခဲ့ရတာပါ။ဥပဒေကလူတွေကိုအသက်35နှစ်အထိခေါ်လို့ရပါမယ်။သူကအသက်38နှစ်ရှိနေပါပြီ။အဲဒါကြောင့်ကိုလိုမှုအချို့ရှိပါတယ်လို့ Sports IU ကိုပြောပါရတယ်။ဗီလီယာလက်ဒီနော့ဖာ2009ကကိုလိုမှုတဲ့မော်စကိုတင်းကနေအဲဗာတန်တင်းကိုပေါင်9000ဝန်းကျင်နဲ့ရောက်ရှိလာခဲ့တာဖြစ်ပြီးပွဲပေါင်း89ပဲပါဝင်ကစားက6-2တွင်းယူနိုင်ခဲ့တာပါ။ရုရှားလက်ရည်စင်ဟာ2012မှာအဲဗာတန်ကနေပြန်ထွက်ခွာပြီးစပါတက်မော်စကိုအတင်းနဲ့ပြောင်းရွှေ့သွားခဲ့တာဖြစ်ပါတယ်။ဗီလီယာလက်ဒီနော့ဖာရုရှားလက်ရည်စင်အတွက်ပွဲပေါင်း46ပွဲပါဝင်ကစားခဲ့ပြီး6-6တွင်းယူခဲ့ကဆီမီဖိုင်နယ်တက်ရောက်ခဲ့တဲ့ယူရို2008ပြိုင်ပွဲမှာပွဲစဉ်တိုင်းကိုပါဝင်ကစားခဲ့တာပါ။အေဗာတန်ကစားသမားဟောင်းဟာ2012မှာရုရှားလက်ရည်စင်တင်းကနေနိုင်ယူခဲ့တာဖြစ်ပါတယ်။2018မှာကစားသမားဘောကနိုင်ယူခဲ့တဲ့ဘီလီယာလက်ဒီနော့ဖာလက်ရှိအချိန်မှာရုရှားဒုတိယတန်းကလပ်ရိုဒီနာတင်းမှာနီးပြအဖွဲ့ဝင်ဖြစ်တာဝန်ထမ်းဆောင်ခဲ့တာဖြစ်ပါတယ်။စီယနာသတင်းဌာနရဲ့စက်တင်ဘာလ29ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအားပေးသူအားလုံးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေခင်ဗျာ။